ူတိုင်းစားသုံးနေကြတဲ့နှုတ်စီဖြစ်ပေါ်လာပုံတမိုင်းကြောင်းကိုပြတိုင်းတော်အော်ဒီယိုဘုတ်ကတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ။အင်္ဂလန်နိုင်ငံ၏ဆောင်းရာသီတွင်ကြီးကျယ်သောကုန်စည်ပြပွဲကျင်းပရာကဘာအနှံ့မှလူ6တန်းခန့်လာရောက်ကြည့်ရှုခဲ့ကြသည်။1850ခုနှစ်တွင်ကျင်းပခဲ့ခြင်းဖြစ်ပြီးနောက်ဆုံးပေါ်တည်ထွင်မှုများကိုပြသထားသည်။အမေရိကန်နိုင်ငံသားများအထက်အတ္တလန္တိတ်သမုဒ္ဒရာကိုဖျက်ကျော်၍ရက်20ခန့်ကြာမြင့်ခရီးစဉ်ကိုဟီရင်းငွေတင်မောများဖြင့်အကျိုးပုတ်လုပ်ပေးသည်။အမေရိကန်သို့သွားသည့်တင်မောပေါ်တွင်ရွှေပြောင်းအရှိရှသူများနှင့်ဆင်းရဲနှံပါသူများအများဆုံးလိုက်ပါလိမ့်ရှိသည်။အင်္ဂလန်မှအမေရိကန်သို့သွားသောရင်းငွေတင်မောပေါ်တွင်အသက်50အရွယ်ရှိကျောင်းဆရာဟောင်းဂေးဘော်ဒန်ဆိုသူလည်းလိုက်ပါလာလေသည်။ခရီးစဉ်အစပိုင်းတွင်အရှိနေကောင်းတော်လေနောက်ပိုင်းတွင်တင်မောပေါ်မှကလေးငယ်အများအပြားနေတိုင်းမကောင်းဖြစ်လာသည်ခေါင်းမူး၍အံ့ကြသည်အစာလည်းမစားနိုင်တော့ချေထိုလက္ခဏာများဖြစ်ပေါ်ပြီးမကြာမီတွင်ကလေးတယောက်ပြီးတယောက်တည်ဆုံးသွားကြသည်တင်မောပေါ်တွင်ဆရာဝန်မပါရှိချေဂေးပေါ်တွင်သည်ဆရာဝန်မဟုတ်တော့လေကလေးငယ်များတည်ဆုံးနေသည့်ပြဿနာအရင်အမြစ်ကိုရှာဖွေခဲ့သည်ဂေးသည်ကလေးငယ်များ၏တုန်ကြီးသည့်အချက်ကိုစတင်လေ့လာခဲ့သည်။မကြာမီအကြောင်းရင်းတစ်ခုကိုသတိထားမိခဲ့သည်။ကလေးများတည်သည့်နေ့ကသူတို့အားလုံးလက်ဆက်သည့်နွားတို့တောက်ခဲ့ကြသည်။ထိုခေတ်အခါကတင်မောပေါ်တွင်နွားတို့ကိုတည်ယူလာလျင်ရေရှည်မခံသဖြင့်နမအများကိုတင်မောပေါ်တင်ဆောင်လာလေရှိသည်။သို့မှသာလက်ဆက်သည့်နွားတို့ရမည်ဖြစ်သည်။ခေတ်သည်နွားများထားရှိသည့်နေရာသို့တွားရောက်ကြည့်ရှုရာနွားများနေမကောင်းဖြစ်နေသည်ကိုတွေ့ခဲ့ရသည်နွားတင်ဖြစ်သည့်ယောဂါသည်နှုတ်မှတဆင်ကလေးများထံရောက်သွားသည်ဟုဂေးကယူဆခဲ့သည်ဂေးသည်နွားတို့ကြောင့်ကလေးများအံလိုက်ဖျားလိုက်တည်ဆုံးလိုက်ဖြစ်နေသည်ကိုကြည့်၍ယူကျုံမရဖြစ်နေသည်နေရိုးရောက်သို့ရောက်သောအခါဂေးသည်နွားတို့ကိုဘေးကင်းအောင်ထားနိုင်မည်ဤကိုရှာဖွေတော့သည်အဖြေမရမရှင်းမနာခဲ့ကြေခေးဒီလေးလုံးတဲအိုးကိုတုံ၍နွားနှုတ်ကိုမိအေးအေးဖြင့်ကြိုသည်ရလတ်မှာပြစ်ခဲနေသောနှုတ်ကိုရသည်သူ့အကြံမှာနှုတ်ပြစ်အားအောက်ဆီဂျင်မကိန်းအောင်စေရန်ဖြစ်သည်အောက်ဆီဂျင်သည်နှုတ်ကိုပိုပြစ်စေသည်မြစ်ပတ်အောင်လဲလှုပ်နိုင်သည်ခေးဒီပြစ်ခဲနေသောနှုတ်ကိုတရားထည့်၍ဘူးတစ်ခုအတွင်ထဲ့ကရက်တရက်ဖက်ခန့်ထားလိုက်သည်တပတ်ခန့်ကြာသောအခါဘူးကိုဖွင့်၍စမ်းကြည့်လိုက်ရာနှုတ်သည်အယောင်နှင့်အရသာပါမပြောင်းလဲသလိုဆိုကြိုးလည်းမရှိသည်ကိုတွေ့လိုက်ရသည်ခေးသည်သူ၏တည်ထွင်မှုအောင်မြင်သည်ကိုသိလိုက်ရသဖြင့်နှွားတို့ကိုဘေးကင်းအောင်ထားနိုင်သွားသည်သူတည်ထွင်ခဲ့သောအရာကိုနှုတ်စီဟုအမည်ပေးခဲ့သည်နှစ်အနည်းငယ်အကြာတွင်ဖြစ်ပွားသောပြည်တွင်းစစ်တွင်မြောက်ပိုင်းတပ်ဖွဲ့သည်ခေးထံမှနှုတ်စီအများပြားဝေယူကရှေ့တန်းသို့ပို့ခဲ့သည်စစ်သားများသည်အိမ်ပြန်ရောက်သည့်အခါငါတို့နှုတ်စီတောက်ခဲ့တာဟုပြန်ပြောကြလေရှိသည်ခေးဘော်တော်၏နှုတ်စီသည်နံပယ်ကြီးသွားသည်တင်မောများသည်လည်းနွားများတင်၍ခရီးထွက်ရန်မလိုတော့ချေအဆုံးတင်နာဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ Thank you.